ကမ္ဘာလက်ခီးသွားဝင်ရမှုနေပါနေတဲ့အတွက်အင်းဝဒေသကမြင်းတဲ့သမားတွေမှာခက်ခဲတွေကြုံတွေ့နေရပြီစစ်မပြေဖြစ်နေတာပါကမ္ဘာလက်ခီးသွားဝင်ရမှုမှာပြီးခဲ့တဲ့နှစ်အခုလိုအခြေအနေနဲ့နှိုင်းယှဉ်တည်သက်တာကြာဆင်းနေတဲ့အတွက်မြင်းတဲ့သမားအများစုမှာပြည်တွင်းခီးသွားတွေကိုပဲအားကိုးနေရတာဖြစ်ပါတယ်တော်တော်ကြီးကိုများတာအရင်ဒီချိန်ကိုလှိုင်းနေပြီကျွန်တော်တို့အဲ့ဒီမှာရှိတဲ့လေတွေတော
ကားတွေကားတွေနဲ့ဝင်လာတော့ထင်ကြီးတော့မေးရတာပေါ့ဗျာကားလေးဝင်ဒီနာကားထားတာဟိုမြင်းလေးလေးစီးကြအောင်မလားဘယ်လိုပေါ့အဲ့လိုလေးမေးပြီးတော့ပျော်ပျော်လို့သူတို့နိုင်စီးသွားရင်မစီးဘူးတဲ့လူစီးသွားရင်အဲ့ဒါမျိုးလေးနဲ့ဆိုဒီနာဆင်ပြေတဲ့ပုံစံမျိုးလေးဖြစ်နေတာဒါမဲ့လက်အများကြီးတော့မလာပါဘူးမြင်းနဲ့သမားတွေအနေနဲ့ပြည်ရင်ခီးသွားတွေအဓိကလာရောက်လေးရှိတယ်မင်းနူးအောင်ကြောင်းနဲ့
มูวินยอกลาบ่เหมี่ยวเล่งนี่จ้าล่ะบ่าดีพี่ดิ้นที่ว่าพี่เซ่บ่าเนาะจมารู้อิงว่าบ่เมียนลามาเลยมีเนตะมาเนี่ยสิงห์มาบ่ผู้โซยพี่ดิ้นแอ้เสียก็จ่าเลยพี่ป้าแอ้เสียเนเนช้าดิเลยกูปกติอ่ะก็ပြောมั้ยဆိုလို့ရှင်จมารู้ดีละดิဆိုရင်เนี่ยแหละဘာဘောမြင်းလည်းမထွက်အောင်ဆိုရင်ပြီးခဲ့တဲ့နှစ်တည်းက90 80ဘောလို့စီးရထွက်ရတယ်ပေါ့နော်ဒီနှစ်ကျတော့ဘာကြောင့်လဲတော့မသိဘူးပေါ့နိုင်ငံသားတွေကသွားလာနဲသွားတယ်ကိုနဲသွားတဲ့အခါကျကျမတို့ဘာတွေဖြစ်လာတော့လဲအောက်ခြေလူတန်းသားတွေပေါ့သူမြင်းလည်းမောင်းနေတဲ့မိန်းကလေးတွေအကြီးအားလုံးဒီသားစုတွေစားဖို့နေရတယ်ပေါ့အားလုံးတက်တဲတယ်ပေါ့ဒီတော့ကျွန်တော်တို့တော့ကတော့ခရောက်တယ်ပေါ့ဒါမှမဟုတ်ကျမတို့ဒီအင်းဝါမှာဆိုရင်နေလက်ကိတ်ရှိနေလက်ကိတ်မှာဆိုရင် SF လာတဲ့အခါကျတမတို့ဒီကိုကြောင်းကြီးမှာပေါ့လာပြီးတော့စားဖို့နေရတဲ့ဖြစ်ချင်းရတယ်ပေါ့မြင်းနဲ့သမားတွေအနေနဲ့အင်းဝပတ်ဝန်းကျင်ကထင်ငယ်ရနေရဒီကိုလိုက်လံပို့ဆောင်ပေးလေးရှိပြီးကမ္ဘာလက်ခီးသွွားတွေကိုအဓိကအားထားတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။အင်းဝမြို့မှာမြင်းနဲ့စုစုပေါင်း200ကျော်ရှိပြီးမြင်းနဲ့သမားများစုမှာစောင့်နေရခက်ခဲတွေကြုံတွေ့နေကြတာပဲဖြစ်ပါတယ်ခင်ဗျာ။